Wave Money စနေနဲ့အငိမ့်စားဥယျာဉ်200ကျော်ကိုစမ်းသပ်ကာလနဲ့ပင်စင်လာစာထုတ်ပေးနေပြီးလုပ်ငန်းအောင်မြင်မှုနဲ့အငိမ့်စားများရဲ့တောင်းဆိုမှုအပေါ်အခြေခံကတိုင်းဒေသကြီးပြည်နယ်အသီးသီးမှာထပ်မံတိုးချဲ့ဆောင်ရွက်သွားမယ်လို့သိရပါတယ်။မိုဘိုင်းစနေနဲ့အငိမ့်စားလာစာထုတ်ပေးတဲ့ဝန်ဆောင်မှုကိုရန်ကုန်မှာရှိတဲ့အင်းစိန်၊တာမွေ၊တငန်းကျွန်း၊ကမာရော၊မြောက်ကလာပါ၊တခုံမြောက်၊လှေကူစတဲ့ဘ
14ရက်နေ့ကမြမစီးပွားရေးဘဏ်နဲ့ Digital Money မြန်မာကုမ္ပဏီ Wave Money တို့အကျိုးတူပူးပေါင်းပြီး Mobile စနစ်နဲ့အငင်းစားလစာထုတ်ပေးခြင်းဝန်ဆောင်မှုလုပ်ငန်းသဘောတူစာချုပ်ကိုနေပြည်တော်ရှိ Kaminsky Hotel မှာလက်မှတ်ရေးထိုးချုပ်ဆိုခဲ့ပါတယ်။ဒါကအောင်မြင်မှုငင်းစားရေးတောင်းဆိုမှုပေါ်မှာဘူးတီးပြီးတော့မှာ။ဇာနဲ့အံခွဲများဇာနဲ့တိုင်းဒေသကြီးပြည်နယ်မှာရှိတဲ့မြမစီးပွားရေးဌာနများကိုလည်းပဲပြည်ပြည်နဲ့စာမှတ်ချက်တောင်းမှာဖြစ်ပါတယ်။ဒီကုန်းချုပ်အနေနဲ့ပြောကြလို့ရတာတော့ Mobile စနစ်နဲ့ငင်းစားလစာထုတ်ပေးခြင်းဟာအင်းသားများနဲ့အင်းသားဝန်ထမ်းများနဲ့မြမစီးပွားရေးတာတွေများစွာသူကျေစုရှိစေမှာဖြစ်တဲ့ဖြင့်စီမံကိန်းနဲ့အနာရေးဝန်ကြီးဌာနကပြီးတော့နိုင်ငံတော်ရဲ့အားပေးကူညီမှုနဲ့ပူးစည်းဆောင်ရွက်လျက်ရှိတဲ့မြန်မာနိုင်ငံမှာအားလုံးပါဝင်နိုင်တဲ့ဝန်ကြီးကဏ္ဍပြီးဆောင်ရေး Financial Inclusion တံပြန်မျိုးပုံပေါ်ဆောင်ရေးနဲ့ Cashless Society ပေါ်ထွန်းရေးတို့လည်းများစွာထောက်ကူဖြစ်စေမှာဖြစ်ပါတယ်အငိမ့်စားလာစာထုတ်ခြင်းအားအငိမ့်စားများရဲ့ဆန္ဒများအတိုင်းဆောင်ရွက်သွားမှာဖြစ်ပြီးဘဏ်ကိုလူကိုယ်တိုင်ငွေလာရောက်ထုတ်ယူခြင်းကိုပိတ်ပင်ထားခြင်းမရှိဘူးလို့သိရပါတယ်။ဘိုဘဏ်နေပြီးတော့ဒီစိုက်ဘာလုံခြုံမှုဒီအွန်လိုင်းလုံခြုံမှုစတဲ့ဒီဘာတွေကိုစိုက်ဘာ security တွေပေါ့စိုက်ဘာ security တွေကိုသက်ဆိုင်ရာဆက်သွယ်ရေးဒီဝန်ကြားမှုဦးစီးဌာနတွေဘာလို့ ਨੇ စစ်စစ်ပြီးမှလုပ်ထလာဖြစ်တဲ့အတွက်ကြောင့်ဒီလိုင်းရတော့လုံခြုံမှုရှိကိုရှိရဒီပြန်စားတဲ့သူရဲ့ကြားထဲမှာဒီဘဏ်ကလည်း SMS နဲ့ရောက်သွားမယ်။ပို့သွားပြီးတော့ဟိုကလည်းအေဂျင်စီမှာဒီအငင်းစားရဲ့နာမည်နဲ့ဒီငွေထုတ်လို့ရပြီဆိုတာလည်းရောက်သွားမယ်။ပို့သွားပြီးတော့အထုတ်ပေးရမယ်။အငင်းစားကနေပြီးတော့ဒါကိုမရောက်လို့အေဂျင်စီမှာသွားထုတ်တာထုတ်တဲ့ကံမှာမရလို့ဆိုလို့ရှိရင်သူက complain လာမယ်လေ။သူ complain လာတဲ့အခါကျ Wave Money ကလည်းတာဝန်ရှိတယ်။ Media ကလည်းတာဝန်ရှိတယ်။အငိမ့်စားဝန်ထမ်းများအနေနဲ့ပင်စင်လာစာကို Wave Money စနစ်ဖြင့်ထုတ်ရမှာဝန်ဆောင်မှုအခမဲ့ဖြင့်နှစ်ကြိမ်ထုတ်ယူခွင့်ရှိပြီးသုံးကြိမ်နဲ့အထက်ထုတ်ယူမှသာ Wave Money ကသတ်မှတ်ထားတဲ့ဝန်ဆောင်ခအတိုင်းပေးချေရမှာဖြစ်တယ်လို့သိရပါဗျ။